ဖရီးတကယ်ကြီးအဲ့တော့ဘယ်လိုမျိုးတွေတီထွင်ဆန်းသက်လာလဲဟုတ်သူများနဲ့မတူတဲ့အရာမျိုးပေါ့ဟုတ်ဟုတ်အဲ့တော့အခုကိုယုံကြည်မှုကရှိပါရှိပါအပြည့်ရယ်ပြန်ကောင်းပါစေဆက်တောင်းပေးပါတယ်ဖိုက်တင်ဖိုက်တင်ဟုတ်ကဲ့ကြားလိုက်ကျော်ဒီလာပါလာပါရှင်တပည့်ရေချင်းကြီးတဲ့အမေနော်ဟုတ်ကဲ့ပါသကုံဖိုက်တင်ဖိုက်တင်ပါကုန်ဆွဲရပြင်းတော့ရေးလည်းပြင်းတယ်တမီးကကုန်ပြင်းတာဥတီရဲ့ comment လေးနားထောင်ကြည့်အောင်နော်သူ့ဟာနဲ့သူ return လေးတွေတော့ကောင်းကြပါတယ်နော်ကောက်ကွက်ကလေးကိုစမ်းလာတွေ့ရတယ်ဒုသားပါဒီမလေးကကလေးတွေကလှတယ်တကယ်တမ်းဟုတ်တယ်ပြောဆိုပဲပေါ့နော်တကယ်တမ်းအားကိုထည့်ပြီးတော့ကရင်အရန်ညီတဲ့ group လို့ခြေဝါနိုင်တယ်ဟုတ်ကဲ့ဟိုနှစ်ယောက်ရှိရင်လေဟိုနှစ်ယောက်လုံးဟိုမှန်လို့မျိုးပေါ့နော်အရွယ်မညီပေမဲ့ကတာညီတာကိုအရန်လိုချင်တာအခု totally ဘောနော်ဟို90ရာခိုင်နှုန်းထက်ကိုကျော်ပြီးတော့မညီတာတွေ့ရတယ်။ Yes or no နားထောင်မယ်။ကိုမောင်အေးအဲသူတို့ပို့ကြိုးစားစေချင်ပါတယ်။အဲကျွန်တော်အတွက်ကတော့လောလောဆယ်။မမှုစပင်းနေနိုင်ကစီမနေနဲ့နော်။ Yes ပါ။ Okay ။ Yes ဖြစ်ပုတ်တတ်တယ်နော်။လွတ်တော်လေးတော့ရှိသေးတယ်။အဲ့တော့ကျွန်တော်နှုတ်ထားလိုက်ပါမယ်နင်းနေညီမလေးနှစ်ယောက်နှမျောစာရမ်းကောင်းတယ်ဘာလို့လဲဆိုညီကနိုင်ရဲ့သားနဲ့ဆိုအမအတွက်တော့ Yes ဒီမောင်အေးလို့မနင်းလို့ပြုလိုက်ရမလားတော့ခါမကြောက်အောင်နော်ဟုတ်ကဲ့ Yes Okay. ဒီလိုလိုပြောလိုက်တော့ဒါချုံးဝဲချငုံဝဲပုံစံပဲဟဲ့လားအဲ့တော့ပြောထားတဲ့အတိုင်းပဲနည်းလေးညီအောင်လို့နောက်တစ်ခါကြောက်လို့ရှင်တို့ကြာတိုက်ပါနော်ဖိုက်တင်ကြံကောင်းပါရဲ့နော်ပြောလိုက်ပါပြန်ဆုံးပါဦးမယ်